လဲကြပြီးသူတစ်ပါးတို့ရဲ့အောင်မြင်မှုအပေါ်မှာအကောင်းဉာဏ်ဝမ်းမြောက်ကြပါတယ်။ကံကံဤအကျိုးကိုယုံကြည်သက်ဝင်ကြလျင်ဆုမွန်ကောင်းများတောင်းခံကြပါ၏။ပြည့်စုံပျော်ရွှင်ကြရမှာဖြစ်ပါလေရှင်။စိတ်ချဖြူအောင်ကျူးစားကိုယ်ကိုရှာပြီးအမြဲပြုနေကြမယ်ဆိုရင်ချစ်သူခင်သူကျင်နာသူတွေပေါ်များပြီးသီးခံခွင့်လည်းမှာဒုတာတော်ကိုအတော်ရှင်ပြည်တဲ့ပွားများဇေယအတွက်နာဖေဆောင်ရွက်အားထုတ်တော်မူသောတာနာ